ယူဝတီတယောက်သူမ၏အခန်းထဲတွင်အနားယူနေစဉ်လမ်းဘေးဈေးသည်တဦး၏အတန်ကိုကြားလိုက်ရသည်စာရီတွေရမယ်စာရီတွေရမယ်ကော်တွန်ပိုးတယ်ဘနာစာရီချန်တာစာရီတွေအကုန်ပါတယ်ခမပိုးစာရီတွေယူပြီး900နဲ့ပဲယူပါယူဝတီသည်ပြတင်းပေါက်မှဈေးသည်ကိုလှမ်းခေါ်လိုက်သည်ဈေးသည်ရေလာပါဦးငါတို့ရဝင်ခဲ့ပါဦးဈေးသည်သည်ယူဝတီတို့အိမ်ထဲသို့ဝင်လာပြီးစာရီများကိုထုတ်ပြသည်စာရီတွေပြပါဦးဒီမဲ့မလေးဒါကတော့ကော်တွန်စာရီပါဟိုးဘလောက်တောင်လှလိုက်တဲ့စာရီလဲဘလောက်လဲမလေးကျွန်တော်စီမှာ UB 250ကနေ UB 900အထိအမျိုးမျိုးပါပါတယ်အဲ့ဒီအချိန်မှာအိမ်လေးချင်းစီအလဲသွားနေတဲ့ရောက်ခမဒေါ်တင်းတွေပြောင်းလာသည်ဒေါ်တင်းတွေကမြင်နေဒါပါလို့လဲချွတ်မနင်ဈေးတော်ကိုထပ်ခေါ်ပြီးစာရီတွေဝယ်နေပြန်ပြီလားအမေဒီကိုကြီးစီမှာ UB 250တန်စာရီတွေရှိတယ်အများဆုံးမှ UB 900အထိပဲရှိတာသူ့စီမှာပိုးတယ်ချန်တာကြီးဘနာစာရီအကုန်ရှိတယ်ပြီးတော့အားလုံးက UB 900ပဲ UB 900နဲ့ဘယ်ဆိုင်မှပိုးနဲ့ဘနာစာရီမရဘူးဈေးဥတောင်သွားစရာမလိုပဲအိမ်မှာထိုင်နေရင်းနဲ့ဈေးကြီးတဲ့ထင်ရတဲ့စာရီတွေကိုဈေးပေါပေါနဲ့ရနေတာလေအဲ့ဒါကြောင့်မှကျွန်မခေါ်လိုက်တာအမေတို့လည်း2ထည့်3ထည့်လောက်ယူပေးရမလားမလိုဘူးနင်ကစကားကိုနားထောင်ရင်နင်လည်းမဝယ်ပါနဲ့အပိုးတွေမလိုအပ်ပဲပတ်စံဖြုံးနေတာဟိုတလောကလည်းဈေးတဲ့စီကနေဈေးပေါ်တဲ့စာရီတွေနင်ဝယ်ပေးသားနောက်နေ့ရက်နေတော့အိမ်ပေါ်ကိုပေးလိုက်တယ်မဟုတ်လားအမေကြီးဒါတွေကအရင်ထည်တွေမဟုတ်ဘူးဒီစာရီတွေရဲ့အရေးသွေးကိုကြည့်ပါဦးဒီရေသွေးကဒီလိုပဲဆွေမျိုးတွေအိမ်ကိုဒါမျိုးဝတ်သွားရင်လူတွေကဘယ်ဆိုင်ကဝယ်လာတယ်လို့မေးကြမှာငါတော့မလို့ချင်ဘူးငါစာရီတွေကိုမော်ကပဲဝယ်တာဟုဆိုကအိမ်ထဲသို့ဝင်သွားသည်ယူဝတီကတော့ဈေးနှုန်းအမျိုးမျိုးမှာ10တဲစီဝယ်လိုက်ရစုစုပေါင်းယူပြီး9000ဖြစ်အထက်20ရလိုက်သည်ယူပြီး9000နဲ့စာရီအထက်20ဘီလိုဖြစ်ပြမယ်နေတိုင်းစာရီအသက်တစ်ထည်ဝတ်ပြီးနောက်တစ်နေ့ကျရင်အိမ်ပေါ်ကိုပေးလိုက်မယ်ဟုစိတ်ထဲမှာတွေးမှတ်လိုက်တော့သည်EUB 9000သည်ခင်မွန်းကိုသိန်းနံကသူမကိုအိမ်စည်းအတွက်ပေးထားသည့်ငွေများဖြစ်သည်ယူဝတီသည်နေတိုင်းစာရီအသစ်တခါတလေကော်တွန်တခါတလေပိုးတယ်တခါတလေဘနာစာရီတို့ကိုဝတ်နေတော့သည်အိမ်လေးချင်းများကဒေါ်တင်းတွေကိုဟဲ့တင်းတွေနင့်သာအလုံးအသစ်တစ်ခုရသွားလို့လားနင့်ချွေမကလေနေတိုင်းစာရီအသစ်တွေဝတ်နေတာစာရီတစ်ထည်ကိုတစ်ရက်ပဲဝတ်တယ်နောက်ရက်ကျရင်အဲ့ဒီစာရီမမြင်ရတော့ဘူးအိမ်ထဲမှာတော့ပိုးနဲ့ဘနာစာရီတွေဝတ်နေတာပါပဲအာဟိုယူဝတီကစာရီဝတ်ရတာအယံဝဒနာပါတယ်လေသူမကိုယ်တိုင်ဝယ်ထားရလေရှိသလိုသူ့မယာပို့ပေးထားရလေလည်းရှိတယ်ဟုလိန်ပြောလိုက်ရသည်ယူဝတီမိဘတွေကဒီလောက်ချမ်းသာတဲ့ပုံတော့မပေါ်ပါဘူးသူ့သမီးတို့ဒီလောက်စာရီတွေပို့ပေးနေတာဟုတ်ရလားအေးသူတို့လည်းဘယ်ကနေပို့ပေးထားလဲတော့မသိပါဘူးငါနဲ့လည်းမဆိုင်ပါဘူးဟုဆိုကဒေါ်တင်းတွေကချက်ချင်းအိမ်ထဲသို့ဝင်သွားသည်ချွေးမရဲ့ဈေးပေါ်တဲ့စာရီအကြောင်းတနေ့ကျပေါ်လာမှာပါလေဟုတွေးလိုက်မိတော့သည်တနေ့တွင်ကိုသိန်းနံကယူဝတီအားဟဲ့ယူဝတီမနေ့ပြန်ငါတထေးရဲ့မွေးနေ့ပါတီရှိတယ်နေ့ကဖိတ်ထားတယ်ပြင်ဆင်ထားလိုက်နော်အိုးမွေးနေ့ပါတီပါလားဒါဆိုရင်ငါပိုးစာရီအတူဝတ်သွားမယ်အဲ့ဒါတော့ဟုတ်ပြီဒါပေမဲ့ငါနေ့ကပေးထားတဲ့ UB 9000ပြန်ပေးပါဦးငါအဲ့ဒါနဲ့လက်ဆောင်ကောင်းကောင်းဝယ်ခြင်းလို့ယူဝတီက UB 9000ကဟုဆိုကတုံဆိုင်နေသည်ဘာဖြစ်လို့လဲဘာလို့စိတ်ပူနေရလဲမဟုတ်ပါဘူးဘာမှမဖြစ်ပါဘူးဒါဆိုလဲ UB 9000ပေးလေဟိုလေအဲ့ဒါကုန်သွားပြီရှင်ကုန်သွားပြီဟုတ်လားဘယ်မှာကုန်သွားရလဲဒီလအတွက်စားနပ်ရိက္ခာတွေကိုလည်းအဖေကဝယ်ထားပြီးသားဟုတ်ထို့အခါဒေါ်တင်းတွေကဝင်ရောက်ပြီးပြောလိုက်လေသည်ဘယ်မှာကုန်သွားလဲဆိုတော့နင့်မိမ UB 9000ပို့ဈေးပေါ်တဲ့စာရီတွေဝယ်လိုက်တာလေဘာ UB 9000ပို့စာရီတွေဝယ်လိုက်တယ်ဟုတ်လားဟုတ်တယ် UB 9000နဲ့စာရီအထက်20ဝယ်ထားတာဈေးမှာဆို UB 9000နဲ့တစ်ထက်တောင်မရဘူးရဲ့အဲ့ဒီတော့ငါအခုအဲ့တည်းရဲ့မွေးနေ့ပါတီကိုလက်ပလာနဲ့သွားရမှာလားနင်ဈေးပေါ်တဲ့စာရီတွေကြောင့်ငါရထူးတိုးတာပြရတော့မှာလားထိုအခါဒေါ်တင်းတွေကသူ့သားကိုသိန်းတန်ကို UB 9000ပေးလိုက်သည်ယူလိုက်ပါသားတထေးအတွက်လက်ဆောင်ဝယ်လိုက်ပေါ့ကျေးဇူးပါအမေကဒီနေ့ကျွန်တော်ကိုကဲလိုက်တာပဲယူဝတီနင်ရဲ့ဈေးပေါ်တဲ့စာရီဆွဲလန်းမှုကတနေ့ကျငါ့ကိုဒုက္ခပေးလိမ့်မယ်မကြခင်ဒီအကျင့်ကိုဖျက်လိုက်တော့လို့ငါပြောထားမယ်နော်ဟုစုပူပြီးမနှက်စာမစားပဲရုံးကိုထွက်သွားတော့သည်နောက်တစ်နေ့ယူဝတီကကိုသိန်းနန်ရဲ့တထေးမွေးနေ့ပါတီကိုတွားဖို့ပြင်ဆင်လိုက်ပြီးဈေးတဲ့စီကဝယ်ထားတဲ့ပိုးစာရီကိုပဲဝယ်လိုက်သည်သူမဟာကိုသိန်းနန်နဲ့အတူပါတီကိုသွားလိုက်သည်ယူဝတီကပါတီတွေကမိမတွေအားလုံးငါစာရီကိုမြင်အားကျပြီးသိလိမ့်မယ်ဟုတွေးလိုက်သည်ပါတီရောက်တော့မျိုးသမီးတဦးကယူဝတီခမားစာရီကအရင်လှတာပဲဘယ်ရောက်ဝယ်တာလဲဒီစာရီကစီတီစင်နာမောက UB 2000ပေးပြီးဝယ်ခဲ့တာပါထို့နောက်ယူဝတီကထိုင်ကုန်ပေါ်ထိုင်လိုက်တာနဲ့သူမရဲ့စာရီကချက်ခနဲ့အတန်နဲ့အတူစုပ်ပြဲသွားသည်ဟဲယူဝတီခမားစီတီစင်နာမောကဝယ်ထားတာဟုတ်ပါတယ်နော် UB 2000နဲ့ဘယ်လိုလုပ်ပြဲသွားတာလဲဘ
လိုပြေးသွားလဲတော့မသိဘူးဟုပြောပြီးသူမရဲ့ပြဲနေတဲ့စာရီကိုအင်ကြီးစားနဲ့ဖုံးကွယ်ကကိုသိန်းတန်စီသွား၍အိမ်ကိုမြင်မြန်ပြန်မှုပြောလိုက်သည်ဘာဖြစ်တာလဲယုံဝတီပါတီကခုမှစားတာကိုကိုချစ်ချင်းပြန်လို့မရဘူးလေတတိယစိတ်ဆိုးလိမ့်မယ်ယုံဝတီကပြဲနေတဲ့စာရီနဲ့ပဲခက်ခဲစွာထန်ကုန်ပေါ်ထိုင်လိုက်ရသည်ပြဲနေတဲ့စာရီကြောင့်ထမင်းတောင်ထမစားရတော့ပါဘူးပါတီပြီးတဲ့အခါမှာတော့သူမအိမ်ပြန်လာပြီးစာရီကိုဘီလိုထဲထည့်ထားလိုက်သည်ဒီစာရီကြောင့်ငါဘလောက်တော့မျက်နှာပြက်ရလဲထမင်းတောင်မစားဘူးဒီစာရီကိုမနေ့ပြန်အိမ်ပေါ်ပေးပစ်မယ်နောက်တနေ့ယုံဝတီကပြဲနေတဲ့စာရီကိုအိမ်ပေါ်တီတာကိုပေးလိုက်သည်တီတာနင်းတို့ပိုးစာရီယူလာတယ်ကြည့်လိုက်ဟိုးအမဒါရမ်းလာတာပဲဟုပြောပြီးစာရီကိုဖြန့်ကြည့်လိုက်တဲ့အခါစာရီကပြဲနေတာကိုမြင်လိုက်ရသည်ဒါပါလဲမပြဲနေတဲ့စာရီကိုပေးဖို့ကျမပဲရှိတာလားကျမအိမ်ပေါ်ပါဒါပေမဲ့ခမရဲ့ပြဲနေတဲ့စာရီကိုတော့မယူနိုင်ပါဘူးခမပဲတင်ထားလိုက်ပါဟုဆိုကစာရီကိုယုံဝတီရှိကိုပြစ်ချပြီးထွက်သွားတော့သည်အဲဒီနောက်မှာတော့ယုံဝတီအချင်းကဘာမှမပြောင်းလဲခဲ့ပါဘူးတရက်တော့သူမဈေးတဲ့ကိုထပ်ကော်ပြီးစာရီတွေထုတ်ဝယ်သည်ဒေါ်တင်းတွေကချွေးမနင်မပြစ်နိုင်သေးဘူးလားအမေကြီးကြည့်ပါဦးဒီတစ်ခါတော့ဒီကိုကြီးကဒီဇိုင်နာအသစ်ရဲ့စာရီတွေယူလာတယ်ယူပြီး900ပဲရှိတယ်ချွေးမနင်ဒီယာတွေအတွက်ပတ်စံမဖြုံးပါနဲ့တော့ဒါပေမဲ့ယုံဝတီကနားမထောင်ပဲဈေးပေါ်တဲ့စာရီဆဲတဲ့ထုတ်ဝယ်လိုက်သည်ရဲနှဲငယ်အကြတွင်ဒေါ်တင်းတွေဤသမီးဓာတုကလေးအိမ်သို့ရောက်လာသည်ငါသမီးလေးဘလောက်ကြာမှအိမ်ပြန်လာတာလဲနင့်တို့ကအမြဲတမ်းစောင့်နေခဲ့ရတာနင်ရောက်ခမအိမ်မှာအားလုံးစင်ပြေရဲ့လားအားလုံးစင်ပြေပါတယ်မေကျမရဲ့ရောက်ခမအမေကိုအရန်တတိရနေတာအမေကိုပါအလဲလာဖို့ခေါ်ထားသေးတယ်ကောင်းပြီငါအားရတဲ့နေ့လာခဲ့ပါမယ်အားရတဲ့နေ့လာခဲ့ပါမယ်မလုပ်ပါနဲ့ဒီတစ်ခေါက်ကသမီးအမေကိုလာခေါ်ရရဲ့ဓာတုကလေးကမိဘအိမ်မှာရဲနှဲငယ်နေပြီနော်အမေကျမရဲ့ခင်မောကကျမနဲ့အမေတို့လက်မှတ်ဝယ်ပေးထားတယ်မနေ့ပြန်ကျမတို့ရထားရှိတယ်ကျမအမေပစ္စည်းတွေထုတ်ပိုးပေးမယ်ယူဝရီချွေးမရေဓာတုကလေးရဲ့ရောက်ခမရင်ကိုပထမဆုံးသွားတာမို့လက်ပလာနဲ့သွားလို့မကောင်းဘူးလက်ဆောင်ဘာယူသွားရမလဲအမေကြီးစိတ်မပူပါနဲ့ကျမလူတိုင်းအတွက်လက်ဆောင်ကောင်းကောင်းတောက်ဝယ်လိုက်ပါမယ်ဈေးကြီးတာဝယ်နော်ချွေးမဓာတုကလေးရဲ့ရောက်ခမရင်လူတွေကတော်တော်ချမ်းသာတာဟုတ်ကဲ့ပါအမေကြီးတိုးတော့ယုံဝတီကဈေးပေါ်တဲ့စာရီတွေကိုဈေးကြီးတဲ့လက်ဆောင်ဖူးနဲ့ထုတ်ပိုးပြီးဒေါ်တင်းတွေကိုပေးလိုက်သည်ချွေးမနင်ရဲ့ဈေးပေါ်တဲ့စာရီတွေတော့မပါပါဘူးနော်နင်အမှန်တိုင်းပြောနော်ချွေးမသမီးရဲ့ရောက်ခမိုင်ကိုသွားရမှာငါကုန်သိခါအရေးကြီးတယ်အမေကြီးစိတ်ချလက်ချသွားပါဒါတွေကဈေးကြီးတဲ့စာရီတွေပါနောက်တစ်နေ့တွင်ဒေါ်တင်းတွေသည်ဓာတုကလေးနဲ့အတူရောက်ခမအိမ်ကိုရောက်ရှိကဓာတုကလေးရဲ့ရောက်ခမနဲ့ဆွေမျိုးသားချင်းများအားလုံးကိုလက်ဆောင်ပေးလိုက်သည်အားလုံးကကိုလက်ဆောင်ကိုဖွင့်ကြည့်လိုက်ကြရာအိုးဟိုးဘလောက်တော့လှတဲ့လက်စာရီတွေလဲဒါတွေကအရန်စေးကြီးပုံပဲဟုတ်တယ်ဒါတွေအားလုံးကကျမချွေမရုံးဝတီဝယ်ပေးလိုက်တာမသိန်းတွေစာရီတွေကအရန်လှတာပဲဝယ်လိုက်ရင်ပိုတော်လှသွားမှာဒီလိုလို့ဒီညနေငါတို့အားလုံးအပြင်ထွက်ကြရအောင်ရုပ်ရှင်လဲကြည့်တခုခုလဲသွားစားကြတာပေါ့အားလုံးကကောင်းပြီကောင်းတယ်ဟုသဘောတူကြသည်ညနေရောက်တော့အမျိုးသမီးတွေအားလုံးအဲ့ဒီစာရီတွေဝယ်ပြီးအပြင်ထွက်ဖို့ပြင်လိုက်ကြသည်အရင်ရုပ်ရှင်ကြည့်မယ်ပြီးရင်ကောင်းမွန်တဲ့စားသောက်ဆိုင်မှာညစာစားကြမယ်အမျိုးသမီးတွေအားလုံးရုပ်ရှင်ကြည့်ဖို့သွားကြသည်ဒါပေမဲ့ရုပ်ရှင်ရုံရဲ့ထိုင်ကုန်ပေါ်ထိုင်လိုက်တာနဲ့အားလုံးရဲ့စာရီတွေကချက်ခနဲ့အတန်နဲ့အတူပြဲကုန်ကြတော့သည်အားလုံးကဒေါ်တင်းတွေကိုလှည့်ကြည့်ကြရာဒေါ်တင်းတွေလည်းရှက်ရွံ့ခြင်းနဲ့အတူမျက်နှာပြက်ခဲ့ရသည်ရုပ်ရှင်ပြီးတဲ့အခါမှာတော့အားလုံးဟာညစာတောင်သွားမစားရတော့ပဲဖုံးကွယ်ပြီးအိမ်ပြန်လာကြရသည်အမရဲ့ချွေးမတော်လိုက်တာတော်တာပဲနော်ကျမကိုခွင့်လွှတ်ပါအမသူ့ကိုယုံကြည်မိလို့အရှက်ရပါပြီဒေါ်တင်းတွေသည်နောက်နေ့တွင်အိမ်သို့ပြန်လာပြီးယူဝက်ဒီအားငါသမီးရဲ့ရောက်ခမအိမ်မှာပါငါ့ကိုမျက်နှာပြအောင်လုပ်ရဲတယ်ဈေးကြီးတဲ့စာရီလို့ပြောပြီးဈေးပေါ်တဲ့စာရီတွေကိုဝယ်ပေးလိုက်တယ်တိမ့်တန်တာဒီနေ့ကစပြီးယူဝက်ဒီလက်ထဲတပြားတစ်ချက်မှမပေးနဲ့တော့ပတ်စံမရှိရင်ဈေးပေါ်တဲ့စာရီတွေဝယ်နိုင်တော့မှာမဟုတ်ဘူးဟုပြင်းပြင်းထန်ထန်ဆူပူလိုက်သည်ထိုနေ့မှစ၍ယူဝက်ဒီဤဈေးပေါ်သောစာရီများဝယ်ယူခြင်းအကျင့်သည်လုံးဝပျောက်ကွယ်သွားတော့သည်